Pandi duro laya do boho, Shwe Yoe Daw Moe ka, Pandi pikebo. Nyama yinjimu nubina tamaima, Tujon ten share, Lubogo amyabia, Botonga vare. Sia uduka, Sayar Mya Than Tint, Mibomia ujoy, Sania ulato, Mandalay Thein Zaw, Mena uwe une, Donate thina, Sare duriwe, pibare. Todu, Tumatu on Tujondu, Gaton pinashi, amyabiale shiba dire. Gaton ubaja. Gato, gancho, gato, boza, go shwe to pi, satapin, kesasa, the mind ye to nine eduri, mia lavare, didiama, yama, charlie chaplinlo, so yame, suezo ya pinyashinji, u bagli ko, shwe darline, do ye two onion lari, u shwe yune, domu ka jangu, and nenge, we mia quin piwano, u bagli sura, the chadu mohobau, yama nang and dunamaka, kapama ba cho chalari. U Shwe Yoe Daw Moe ka gu san tet di twin kae tu du le phit par de u ba gali gu 1889 khu ne ma a pha u bo tin a mi do te mon nu ka ni pa tei myo ma mwe phwa kae par de mwe chin na u a na a nge song le phit par de chaung pinya yo pa ji pinya ma ba thu chun ne maung ba gali ga chaung sia a phit a tat mwe wan chaung pyu kae par de a chaung myo myo chaung a lou ma nout thwat lai par de tak ka tu chaung da bwa ma ka de ga aung myin ne ka thong kwat de gu ye swae kae tu tu u le Chibare, Sule Pia Chima Shire, Yama Pai, Yama Sweet Gomini Ma, Johnya Bai Sayam Manija Pi, when Yao Loka and Gabiro, Gomjasi Johnyale, Johnya Bigabare, Duria, Dido, Pinale, Sare, Jane, Magazinoma, Go Baglie, Gaton Layarigu, Dumi Yamabe, Chibare, Gadongalong Namegoro, Shwe Ta Lay, Bagli, Baji Midato, Sare Namedi Shugabare, Gaton Layari Male, Lama Tulile, Shibare, Gadon Siasura. ကဲ့ရဲ့ဂျေးမုံလို့ဆိုရမှာပါခက်တကဲ့ရဲ့ယင်ဂျေးမှုအဆင့်အတန်းလူနေမှုကိုထင်ဟပြနေတဲ့ကာတွန်းပုံရိပ်တွေကိုရေးချဲ့ခဲ့သူတွေဖြစ်ပါတယ်ကိုဘကလီမှာကာတွန်းဆွဲတော်ရုံသားမကပဲကဗျာရေးဖွဲ့နိုင်စွမ်းရှိသလိုဆောင်းပါးရေးသူတအုပ်လည်းဖြစ်ပါတယ်ရွှေတာလီတော်သားလီရွှေယိုတခိုင်လုံးရွှေစားတဲ့စကားများကိုရိုက်ခွင်းနဲ့မြမရုပ်ရှင်လောကမှာပါနှမ်းဆက်သူတအုပ်ဖြစ်လာပါတယ်
အဆုံးစီးစနစ်ရှိရှိနဲ့လောက်ကင်တက်တယ်လို့သိချာနားလည်အောင်လေ့ကျင့်ယူတတ်ပါတယ်။ပါရမီအခမ်းရှိတာနဲ့တင်းနေမနေပဲပညာကိုအဆက်မပြတ်စီးပူးနေသူတူတည်းဖြစ်ပါတယ်။မြင်သမျှကြားသမျှကိုလေလာစရာလိုက်နာမှတ်သားစရာအဖြစ်မှတ်ယူခဲ့သူမို့ကိုဘကလေးရဲ့လက်ရည်ကပြောင်မြောက်လာပါတယ်။အမှုပညာမျက်စိရှိတယ်လို့ဆိုရမှာပါ။မြင်တွေ့သမျှကိုအမှုပညာအဖြစ်အသက်သွင်းနိုင်တဲ့ဆွဲဆောင်ရပညာရှင်တူလည်းဖြစ်ပါတယ်။ဒါကြောင့်လေအမှုပညာအရေးသွေးအမျိုးမျိုးကိုအစွမ်းကုန်ထုတ်သုံးကအမှုပညာလောကမှာကမြီးတင်နိုင်ခဲ့တာပဲဖြစ်ပါတယ်။1920ခုနှစ်မှာမြမရုပ်ရှင်ကိုစတင်အသက်သွင်းတော့ကိုဘကလေးလည်းပါဝင်ခဲ့ပါတယ်။1923ခုနှစ်မှာဒါရိုက်တာလည်းဖြစ်မင်းသားလည်းဖြစ်တဲ့ဦးညီပူဟာတောင်မြိုင်စွန်းကလွန်းအောင်ဖန်အတန်ထိတ်ဇလံရိုက်ကူးခဲ့ပါတယ်။အမှုပညာပူပါလှတဲ့ရောက်ဖတော်ဆက်သူကိုဘကလေးကလည်းမနေသာပဲဇက်ဖို့အနေနဲ့ပါဝင်ခဲ့ပါတယ်။ကာတွန်းပညာမှာရောတရုပ်ဆောင်ပညာမှာပါအင်မတန်ထူးချွန်လာတဲ့ကိုဘကလေးဟာရုပ်ပြောင်းရုပ်လွဲမိတ်ကပ်ပညာလေးသိနားလဲသူတဦးလည်းဖြစ်ပါတယ်။ကင်မရာအထူးပြုလုပ်ချက်တွေရုပ်ပြောင်းရုပ်လွဲပညာတွေနဲ့တစားဆင်ထားတဲ့ဒီဇက်ကားဟာလူကြိုက်များလာပါတယ်။တီဝိုင်းတဝိုင်းစီနဲ့ရုပ်ရှင်ယုံကြီးနှစ်ယုံမှာပြသခဲ့ရာအားပေးသူလည်းအများအပြားရှိခဲ့ပါတယ်။ဒီဇက်ကားမှာအဓိကကျတဲ့မင်းသားမင်းသမီးအပြင်ဦးချွေယိုးဖြစ်တရုပ်ဆောင်ထားတဲ့ဇက်ဖို့ကိုဘကလေးရဲ့အခန်းကဏ္ဍကလည်းအထူးအရေးပါလာပါတယ်။ဇက်ဖို့ဖြစ်သူကိုဘကလေးမှာအသက်ရွယ်ငယ်တော်လေးအရွယ်ကြီးတဲ့လူယုံတော်ကြီးနေရာကတရုပ်ဆောင်ရမှာအထူးပိုင်နိုင်လာပါတယ်။ဇက်ကိုပို့ပေးရတဲ့ကိုဘကလေးဟာဇက်ကားထဲမှာအပြိုကြီးတော်မိုးကိုပို့ပန်းနေသူလည်းဖြစ်ပါတယ်။တကြံမှာတော်မိုးကိုရေလိုက်ပတ်ရကနေကိုဘကလေးကိုယ်တိုင်တီထွင်ထားတဲ့ဥွှေယုံနဲ့ဒုံမိုးကခွက်ကိုရိုက်ကူးထားပါတယ်။ဒါကြောင့်ဥွှေယုံနဲ့ဒုံမိုးကဟာရုပ်ရှင်မှာဆင်းသက်လာတယ်လို့ဆိုရမှာပါ။အဝတ်စားအပြင်စင်အကအလှအသုံးဆောင်တီလုံးတီးကွက်တချင်းစာသားအားလုံးစီးကျက်ညီသွားတဲ့အခါမှာဥွှေယုံနဲ့ဒုံမိုးကခွက်ကိုပရိသတ်တီတဝဝတဟဟနဲ့အကြိုက်တွေ့နေပါတော့တယ်။မြမမိမသားတူရဲ့အသွင်ပြင်အဖြစ်ပန်းပန်ကဘီစပတ်ရင်မုံအင်ကြီးလုံကြီးတို့နဲ့ဒုံမိုးကိုပုံဖော်ထားပါတယ်။ဦးရွှေရုပ်ကိုတော့နှကမ်းမွေးတထောင်းထောင်းမြခုံမွေးမဲမဲခေါင်းပေါင်းတလူလူနဲ့တိုက်ပုံမဲကြီးတောင်ရှိပစိုးအကွက်ကြားကြီးကိုဝစ်ဆင်စီပါတယ်လက်ထဲမှာလည်းပသိမ့်ထီတေးသေးလေးကင်ထားပြန်ပါတယ်နန်းတော်ရှိဆရာတင်ရဲ့တေးသချင်းကိုဘိုးစီဒိုးဘက်နဲ့အားဖြစ်လိုက်တဲ့အခါ
လှသောမျက်စိပသာရဖြစ်စေတဲ့တသက်တာဆွဲမက်စရာအနုပညာတရက်ဖြစ်လာပါတော့တယ်။ဥရွှေယူနဲ့ဒေါ်မိုးအကဟာမြမဟန်မြမမန်အပြည့်နဲ့မြမအနုပညာလက်ရဆက်စင်လို့ဆိုရမှာပါ။ဒီကမှာအိုးစီဝိုင်းရောဒိုးဘတ်ဝိုင်းရောနဲ့ဖြောပြေးကြပါလေ။ကောက်ကကကြိတ်ကောင်းတယ်လို့တေးသံကလည်းညိုင်လာပါလေ။တချင်းစာသားကလည်းနားထောင်လို့မယိုးနိုင်အောင်ဆွဲဆောင်နိုင်ပါလေ။ရှေ့တိုးတယ်နောက်ရင်းနဲ့ခန္ဓာကိုယ်ကိုကြွေးကြည့်ဆန့်ကျင်နေအကအလှမျိုးစုံကိုမြင်တွေ့ရမယ်။ဥရွှေယူနဲ့ဒုံမုတ်ကပဲဖြစ်ပါတယ်။နားတဲ့နေရာလဲပါပါတယ်။ဇက်တိုက်ကတဲ့နေရာလဲပါတယ်။တွန်းနေတိုက်တယ်ထိတယ်ငော့တယ်မျောတယ်လွမ်းတယ်ချစ်ရေးဆိုတယ်အဆရှိသဖြင့်သူ့ဟန်သူ့မူပိုင်နဲ့ဘယ်ချိန်ကြည့်ကြည့်မယိုးနိုင်တဲ့ကောက်ွက်ပဲဖြစ်ပါတယ်။အတိုင်ဖောက်ညီလှသလိုစီဝါလဲကြရပါတယ်။ပူးတဲ့အခါပူးခွာတဲ့အခါခွာသလိုလက်ချင်းတွဲချက်ရတဲ့အကွက်တီလဲပါနေပြန်ပါလေ။ရဲနေရတယ်နူးညံ့ရတယ်ချစ်စကားကြိတ်စကားကိုဒေရိုးပြောရတယ်လို့မူရတဲ့နေရာမူရပြန်ပါလေဖိုးယူဖားရကိုယူကာယကိုမှတည်တက်တဲ့ကောက်ဝတ်နဲ့အနာသက်ထားပြန်ပါလေကြောင်ကြောင်ကြောင်နောက်တင်းနောက်တော့နဲ့လူပြိုတို့ကြီးကအပြိုကြီးကိုပိုးဝင်ရတဲ့ကောက်ဝတ်မှာဂွတ်တီဂွတ်တာနဲ့ဂွတ်ချလာပါလေကပြရရမှာလေလေးချင်မထားပဲကပြဖို့ခတ်တယ်လို့ကျင်သားရနေသူမှသာထိထိမိမိကပြနိုင်မှာပါခေါင်းခါခြေလက်အချိတ်ဆက်မိရပါလေဥရွှေယုံနဲ့ဒုံမိုးကဟာမြမမာသာမကကဘာမှာပါလူသိများပါလေကာပွဲကြည့်ရင်မြမတို့ရဲ့ဝစားစင်မှုကိုလေလာနိုင်ပါလေမြူးကြွတဲ့ကောက်ွက်ကြောင့်ကဘာလက်ခီးသွားတွေနှစ်ချိုက်လာပါလေအပြန်ပြန်အလန်းလန်းစကားစစ်ထိုးကြသလိုကောက်ွက်ချင်းလည်းပြိုင်ကြရပါလေတိုင်းတစ်ပါးမှာကျင်းပတဲ့မြမရိုးရပွဲတွေအတွက်တော့မဖြစ်မနေထဲသွင်းရတဲ့အကားလို့ဆိုရမှာပါရေချားမြေချားကမြမတွေအတွက်အလွမ်းပြေရတဲ့အကဆိုလဲမမှားပါဘူးနိုင်ငံတော်အဆင့်ပွဲတွေမှာနေမကကျောင်းကပွဲတွေရက်ကွက်ပွဲတွေကထိန်အလူပွဲတွေမှာပါကပြဖြောပြကြပါတယ်မူလာတန်းကလေးအွေကနေတက်ကတူចောင်းသားတွေပါနှစ်နှစ်ချိုက်ချိုက်ကပြရတဲ့အကမလို့ចောင်းကပွဲတွေမှာမပါမဖြစ်ပါပဲဥရွှေယုံနဲ့ဒုံမိုးကကိုရုပ်သေးရုပ်တွေနဲ့ဖန်တီးကြတယ်လို့စက်ကူချူကစက်ကူရုပ်ကြီးတွေအဖြစ်ပါမြင်တွေ့ရမှာပဲဖြစ်ပါတယ်ပကြီကအဖြစ်ပုံဖော်ထားတာလည်းရှိပါတယ်ဟိုတယ်အပါဝင်အထင်ကြီးနေရာတွေရှိရင်ကျေးမှုကပွဲတွေမှာလည်းအဖိုးခများစွာပေးပြီးကြည့်ရှုရတော့တဲ့အထိလူကြိုက်များလာပါတယ်ရှင်ပြုတ်လူတွေမှာဝါလခုတ်အိုးစီဒိုးဘတ်နဲ့လူအများပါဝင်ကြတဲ့အတွက်မြိုင်လှပါလေဇက်ပွဲတွေမှာလည်းလူရှင်တော်တူဒါမှမဟုတ်မင်းသားတအူကဥရွှေယူဟန်ဆောင်ကမင်းသမီးကဒုံမိုးအဖြစ်ကပြရပါတယ်ရှိရှိသူရွှေပွဲလာတို့ရဲ့လက်ခုတ်တန်ညံ့ရတဲ့အကဖြစ်ပါတယ်တချင်းကိုတော့ချစ်စရာကောင်းအောင်အမျိုးမျိုးရိုက်ဆက်ကြပါတယ်တမှုထူးကြတဲ့ကောက်ွက်ကြောင့်အကသမားတွေဟာအမြင့်ဆန်းကချစ်စရာကောင်းလာပါတယ်နှကမ်းမွေးတလှုပ်လှုပ်နဲ့လူရိုးကြီးဥရွှေယူဟန်မှာမြင်သူတိုင်းရဲ့ချစ်ခင်ကျင်နာမှုကိုရရှိနေပါတယ်။ဟန်ပန်တခွဲသားနဲ့မန်ကြီးနေတဲ့ဒေါ်မိုးတရံမှာလည်းနှစ်လို့ပဲအတိဖြစ်နေတတ်ပါတယ်။ဥရွှေယိုဒေါ်မိုးဟေးလို့ဆိုရင်မြမာတိုင်းသိကြသလိုမြမာအကမြမာအလှကိုစိတ်ဝင်စားသူတိုင်းတစ်ပါးသားတိုင်းကြည့်ရှုရမယ့်အကမှာဥရွှေယိုဒေါ်မိုးအကပဲဖြစ်ပါတယ်။မြမာပုံရိပ်ကိုထင်ဟပ်ပြနေတဲ့ဥရွှေယိုဒေါ်မိုးအကနဲ့တစ်ခက်တစ်ခါကပညာရှင်ကြီးဥပကလေးအကြောင်းကိုမျှဝေရင်ဒီနေရာမှာပဲအဆုံးသတ်ပါရစေ။